နာကိုလှဖို့မလှဖို့ထက်လေ့ကျင့်ခန်းလုပ်ဖို့အရင်အရေးကြီးတယ်။ဈမရဲ့အရာပေါ့နော်အောက်ကြိုက်တဲ့အထဲမှာပါတယ်ဗောနော်စားတော့ရမ်းကြိုက်တယ်ပြီးရင်လေ့ကျင့်ခန်းလုပ်မှာပြင်းတဲ့အထဲမှာပါတယ်ဒါဟိုအခုကမင်းကလေးတော်များများလည်းဖြစ်နေရပါတော့ဒါမဲ့လည်းဟိုခန္ဓာကိုယ်လှဖို့မလှဖို့ထက်လေ့ကျင့်ခန်းလုပ်ဖို့ကအရင်အရေးကြီးတယ်ဈာမရဲ့အရာဗောနော်အဓိကလေ့ကျင့်ခန်းလုပ်လိုက်ပြီဆိုတာနဲ့ဟိုပေါ်ပါလာမယ်တွက်လက်လာမယ်အသက်ရှူလို့ကောင်းလာမယ်ပုခံများလာတဲ့အတွက်ကြောင့်မို့ယောဂဝင်ဖို့ကိုခက်ခဲသွားမယ်ဗောနော်ခန္ဓာကိုယ်ထဲမှာဆိုတော့အဓိကတော့ဟိုလမ်းလျှောက်ပေးရပဲဖြစ်ဖြစ်တရက်မှာဒါမှမဟုတ်တစ်ပတ်မှာ3ရက်လောက်ပဲဖြစ်ဖြစ်ဗောနော်ကိုယ်လက်လှုပ်ရှားမှုလက်ချင်ငယ်အထူးတလေမဟုတ်ရင်တော့ကိုယ်လက်လှုပ်ရှားမှုနည်းနည်းတော့လုပ်ပေးသင့်တယ်လို့ထင်တယ်ဟုတ်ဟုတ်လက်ရှိကပဲပွဲတက်တွေပွဲရတက်ဖြစ်တယ်ပြီးရောင်း commercial လေးရိုက်ထားရလဲရှိရဲ့ဒီနှစ်ထဲမှာဗဲဇလန်တွေရိုက်ဖို့ကန်လန်းထားရလဲရှိရဲ့ဗောနော်လောလောဆယ်ကတော့ဒီစနေနေ့ဝိုင်းလေး show ပွဲမှာvero performance show မှာမဟုတ်လို့အိဟိုင်ပွဲအတွက်အရန်ရင်ခုန်နေဟုတ်ဟို vero တူတူကြကြအနေနဲ့တွေ့ရမှာပါတခါမှမတွေ့ဘူးတဲ့ပုံစံမျိုးနဲ့တွေ့ရမှာပြီးတော့လို့ရှိရင်အဲ့ဘွဲကလည်း free show ဖြစ်တဲ့အတွက်အားလုံးလည်းဖိတ်ခေါ်ရဲအကုန်လုံးလာကြည့်ဖို့ vero ရောပြီးတော့အဲ့နေရာရမ်းပြုတ်ဖို့ကောင်းမှာပါပြင်ဆင်မှုကတော့ vero လုံငယ်နှစ်ပတ်လောက်ထဲရပါတော့ဟို performance လုပ်ဖို့အတွက် vero အကြိုက်တိုက်နေရဲပြင်တခြားဟိုအများကြီးပဲပေါ့နော် vero joint ပြင်ဆင်မှုတွေလုပ်ထားရဲဆိုတော့ wine လည်းရမ်းကြိုးစားထားတဲ့အတွက်အဲ့ဘွဲလေးမှာရမ်းပြုတ်ဖို့ကောင်းမှာပါဟုတ်အဲ့လောလောဆယ်အရင်တရုတ်ဆောင်ချင်တာတော့ပဲဟိုဟာ action အရင်လုပ်ချင်တယ်ဗောနော်ဒါမဲ့လည်းပဲအစ်တတယောက်ဖြစ်တဲ့အတွက်ကိုကဘာလုပ်ချင်လဲဘာလုပ်ချင်လဲဆိုတော့ရွေးချယ်ပိုင်ခွင့်ရောမရှိသေးဘူးဆိုတော့ဖြည်းဖြည်းဖြည်းတော့လုပ်သွားမယ်အခွင့်အရေးရှိရင်ရှိသလောက်တော့ပဲ character မျိုးစုံကိုစူးစမ်းသွားကြည့်ချင်ပါတယ်ဟုတ်ဟုတ်ဘယ်ကိုဆက်ပြီးတော့အပိနေကြရပြီတတယောက်လုံးကျေးဇူးအများကြီးတင်ပါတယ်လို့ဒီချက်လည်းဆက်ပြီးတော့ပဲစူးစမ်းသွားပါအောင်မယ်လို့ဟုတ်